တရားတပွဲပြီးတိုင်းပြီးတိုင်းအရိယာတွေမြတ်စွာဘုရားပေါ်လာကြတယ်ဆိုတဲ့တရားနာနိကဒေသနာညာနာနုတာရိနာဒေသနာညာကိုဟောပြတဲ့ဒေသနာညာကိုအစဉ်လိုက်သဖြင့်ညာနာဘေတ္တဝါမိမိညာကိုဘေးသို့မပြအရှုခံဖြစ်တဲ့ယုံနံခန္ဓာဖို့သူဖြန့်၍ပို့လွှတ်ထားသောကြောင့်ညာနုတရံဟောဒီနိဗ္ဗာန်ကိုမြင်နိုင်တဲ့ညာအစဉ်သို့ယဉ်ကျေးမြင့်တဲ့သွားရာလီတော့ဤလို့ ခေါ်ပြတော်မူတဲ့ဒေသနာအတိုင်းအစဉ်လိုက်ပြီးတော့ညာကခန္ဓာပဲလှည့်ထားကြလို့တရားတူရသွားကြတာလို့ထက္ခဋ္ဌဆရာကြီးကသုံးသပ်ပြပါတယ်။အဲ့ဒီသုံးသပ်ပြတဲ့ထက္ခဋ္ဌဆရာစကားကိုထောက်ထားပြီးတော့ဘုန်းကြီးတို့ကျေးဇူးတော်ရှင်အက္ကမဟာပန္တိတာမုဂုဆရာတော်ဘုရားကြီးကလည်းနာကတရားနာညာကတော့ခန္ဓာပဲလှည့်ကြလို့ခဏခဏမိတ်ဟတော်မူခဲ့တယ်မဟုတ်လား။ ဘုန်းကြီးကလည်းဒီအတိုင်းပါပဲတန်သုနာထာတာတုကမနတိကရောထာလို့တန်သုနာထာခုဟောမယ်တရားတော်ကိုနားစိုက်ကြကုန်လို့တာတုကမနတိကရောထာယုံနံတို့အပေါ်အမှန်ဆိုင်အောင်ညာစိုက်လိုက်ကြပါကုန်လို့လို့ထမှန်တတိပေးတိုက်တွန်းပါတယ်။ဒီဘုန်းကြီးတို့တွေ ဒင်းလာခဲ့တဲ့ဥစ္စာခန္ဓာပဲနှစ်ပါးတဲ့တို့ခန္ဓာ၅ပါးကဘသူတွေပါလိမ့်မယ်ယူပက်ခန္ဓာဝေဒနာခန္ဓာပညာခန္ဓာသင်္ကာရခန္ဓာ၅ပါးဒီလိုမဟုတ်လားပြန်ဆိုပါအောင်ယူပက်ခန္ဓာဝေဒနာခန္ဓာပညာခန္ဓာသင်္ကာရခန္ဓာဟုတ်တယ်အဲ့ဒါလိုခန္ဓာ၅ပါးရှိပါတယ် ခန္ဓာ၅ပါးပုံပြတဲ့ဘုန်းကြီးတို့အရှုခံတရားဖြစ်တဲ့ခန္ဓာဟာကိုယ်ခန္ဓာကြီးပေါ်မှာကြည့်လိုက်လို့ရှိရင်မတူတဲ့အမျိုးအစား၅ပါးရှိတယ်လေမတူတဲ့အမျိုးအစား၅ပါးကဖြစ်တာပြတ်တာပြတ်တာကလေးကိုအာယုံဆိုင်ပြီးတော့အဲ့ဒါကိုဥစားပြီးရှုတဲ့ခန္ဓာတစ်မျိုးပေါ့အဲ့ဒါကိုယူပဲခန္ဓာဒီလိုမဟုတ်လားဟုတ်တယ် ခန္ဓာကိုယ်တကူလို့ကြည့်လိုက်လို့ရှိရင်ယုတ်တွေကလည်းဖြစ်တာပဲဝေဒနာတွေကလည်းဖြစ်ပြတင်ညာတွေကလည်းဖြစ်ပြတင်္ခါရတွေကလည်းဖြစ်ပြစိတ်တွေကလည်းဖြစ်ပြမဟုတ်လားအကုန်လုံးဖြစ်ပြတည်းကြီးတဲ့သိဉ္ဇုံပြီးတော့စုပြီးတော့ညာနဲ့စုပြီးတော့တစုတည်းစုထားလိုက်တယ်အဲ့ဒါကဖြစ်တာပြတ်တာဖြစ်တာပြတ်တာဖြစ်တာပြတ်တာဒါလေးရှိတယ်အဲ့ဒီသဘောလေးတွေကိုတစုစုပြီးတော့သူတို့ကိုဖောက်ပြန
phao bian da da mo la hout de pyesit dat de thabor tia de akon lu tin yu ma lai do vipakkhana de myo de phao da mo hu no vedana yo tinya yo tin khara yo sei yo phao bian pyesit da phe mo la phao bian pyesit da de upset de akon lu tin yu yu lai ba nyan ne su yu yu lai de su su a ra ko ba khanda yu pak khanda na to kha ti khana ji bo ji san ji khan sa dat de thabor ka le su da le shi de Pieta beta than a Messiamuno. Pieta beta than a babu, Kanza that death of Hogali to Kugu, Yanestu, Yombido, Tugu, Bakanda, with a neck and a hotena. Kanaji to Kulu, Mada that death, Dinyas, death of Hogali, Su Yombido, Tugu, Bakanda, Dinyak and a hotena. See the thing as a Nabashi da Kuna Babio Bibino. Now Naza Chandirabo. ไอ้ 50 แท้สีตนาลิอ่ะข้องส่องมั้ยสีตนากะลิก็ข้องส่องตู้โกลุกตะไก่ตะสุกตะชาตะหลุสีตนาลิโกติงคาระหลุนำแม่ปี้ถ่าเด้เอ้อดิติงคาระหลุนำแม่ยะเด้สีตนาลิข้องส่องเด้ 50 ဘောနော်ပုတ်ပြီးခန္ဓာကိုယ်ကြီးပေါ်ချုံပြီးတော့ကြည်လိုက်တိတတ်တဲ့သဘောလေးရှိပါတယ်။ဘုန်းကြီးတို့တတွေသူတိကိုလည်းတိကိုလည်းတိတတ်တဲ့သဘောလေးလည်းပါတယ်မဟုတ်လား။အဲ့ဒီတိတတ်တဲ့သဘောလေးကိုညာနဲ့သိမ်းယုံစုလိုက်ပါသူ့ကိုဘာခန္ဓာဝိညာဉ်နဲ့ခန္ဓာဒါဖြစ်ရင်ဒီခန္ဓာကိုယ်ကြီးပေါ်မှာအမျိုးအစားမတူတာ၅ခုပေါ့။ဖောက်ပြန်တာတွေစုပြီးတော့ယုံတာကယူပက်ခန္ဓာခန္ဓ
ဟိုစုပြီးတော့50ဆက်အစုကိုအင်္ခါရခန္ဓာတိတတ္တစိတ်ကလေးကိုစုပြီးတော့ဝိညာဉ်နဲ့ခန္ဓာဟုတ်ကဲ့နော်အားလုံးအမျိုးပဲနှမျိုးတော့ငါးမျိုးအဲ့ဒါကိုခန္ဓာငါးပါးဒီလိုပြောတာမဟုတ်လားဟုတ်ပါဘူးခေါင်းကြီးတို့စောစောတုန်းကပြောနေတာအကျန်စာငိုးတို့ငိုးတို့ကြီးတွေထိုင်နေတဲ့ဥစ္စာယူဘက်ခန္ဓာပေါ်ဆိုတာမြင်တွေ့အောင်ပြောတာလေ အခုဒီတက်စင်တက်သွားပြီရှုရမယ်ခန္ဓာညာနဲ့ရှုရမယ်ခန္ဓာယူပဲခန္ဓာဆိုတာအတုံးအခဲကြီးမဟုတ်ဘူးညာနဲ့အခုလက်တွေ့ဝိပဿနာရှုတော့မယ်ဆိုတဲ့ခန္ဓာကအခုလိုမြင်နေရတဲ့ငိုးတို့ငိုးတို့ခန္ဓာကြီးမဟုတ်ဘူးနော်ညာနဲ့ကြည့်လို့ရှိရင်ဖောက်ပြန်နေတာပြောင်းလဲနေတာပေါ်လာတယ်ပျောက်တယ်ပေါ်လာတယ်ပျောက်တယ်ဆိုတာတွေကိုသိနေနိုင်တဲ့ဥစ္စာနော် ခန္ဓာယူပဲခန္ဓာဟုတ်ကဲ့နော်ခါးစားတတ်တဲ့သဘောလေးကဝေဒနဲ့ခန္ဓာဒါလည်းခန္ဓာကိုယ်မှာကြည့်တယ်နော်မှတ်သားတတ်တဲ့သဘောကသင်္ညေခန္ဓာစေရနာအစရှိပြီးတော့50အစုကသင်္ခါရခန္ဓာတိတတ်တဲ့သဘောကဝိညာဉ်နဲ့ခန္ဓာခန္ဓာ၅ပါးမဟုတ်လားအဲ့ဒီခန္ဓာ၅ပါးကိုဟောသဘောတူရတယ်စုရဆိုဆိုတော့အဥဆုံး ဖောက်ပြန်ပျက်စီးတတ်တဲ့ဥစ္စာကိုကာယ ानु ပဒနာလုပ်ခဲ့တယ်နော်အဲ့တော့ခံစားတတ်တဲ့သဘောကိုဝေဒနာ ानु ပဒနာဒုတိယဖြစ်တဲ့သင်္ညေခန္ဓာနဲ့စတုတ္ထဖြစ်တဲ့သင်္ခါရခန္ဓာနှစ်ခုပေါင်းကဓမ္မ ानु ပဒနာဟိုနောင်နာကတိတတ်တဲ့စိတ်ကလေးက အဲ့ဒီနောက်ဆုံးအပုံစိတ်တာနုပဒနာဒီကနေ့ပြောမယ်အေးဘုန်းကြီးတို့တတွေ့တဲ့ကိုကိုကိုစိတ်ကြည့်တော့ဉာဏ်ထိုင်တယ်လောဘများတယ်ဆိုရင်ကာယ ानु ပဒနာရှိပါဟုတ်ကဲ့နော်ဉာဏ်ထိုင်ပြီးတော့လောဘများရင်ကာယ ानु ပဒနာနောက်တစ်ခါဉာဏ်ထိုင်ပြီးတော့ဒိဋ္ဌိများရင်စိတ်တာနုပဒနာကိုကိုကိုသိတာပေါ့နော်ကိုနဲ့လိုက်တဲ့ကမ္မထာနေနော် ဒါဖြင့်ဒီမှာပထမဘုံနဲ့စတုထဘုံကညာထိုင်တဲ့သူတွေကြီးပဲမဟုတ်လားညာထိုင်ပြီးတော့လောဘများရင်ကာယ ानु ပဒနာညာထိုင်ပြီးတော့ဒိဋ္ဌိများရင်စေတ ानु ပဒနာအလဲနှစ်ဘုံသွားမယ်နော်အလဲနှစ်ဘုံကညာထက်တဲ့သူတွေညာထက်ပြီးတော့လောဘများရင်ဝေဒနာ ानु ပိဋကဘုံကတော့ထိုင်းတဲ့သူတွေရပြီလားဟောပထမဆုံးအဘုံကညာထိုင်းပြီးတော့လောဘများရင်ကာယ ानु ပဒနာညာထိုင်းပြီးတော့ဒိဋ္ဌိများရင်စေတ ानु ပဒနာရှိပါလို့ပြောတယ်မဟုတ်လားနောက်သားမယ်အလဲနှစ်ဘုံကညာထက်ပြီးတော့လောဘများရင်ဝေဒနာ ानु ပဒနာညာထက်ပြီးတော့လောဘနေပါရင်ဓမ္မ ानु ပဒနာဒီလိုမဟုတ်လား ကိုယ်နဲ့လိုက်တဲ့ကမ္မထာရှုတာအဲ့ဒါလိုပုံပြီးတဲ့နောက်ဒီကနေ့ဟဲ့ဒီနောက်ဆုံးဖြစ်တဲ့စိတ်တာနုပဒနာအကြောင်းပြောမယ်စိတ်တာနုပဒနာစိတ်ကိုရှုတာမဟုတ်လားစိတ်ကိုရှုတဲ့စကားအပြောပဲတကယ်တကယ်ကျတော့စိတ်ကိုရှုရမှာမဟုတ်ပါဘူးစိတ်ကလေးဖြစ်ကုန်လိုက်ပြက်လာလိုက်ဟုတ်လားဖြစ်လာလိုက်ပြက်ကုန်လိုက်ဖြစ်လာလိုက်ပြက်ကုန်လိုက်အဲ့ဒီသဘောကိုရှုရမှာအဲ့ဒါကိုစိတ
တော့ညံထိုင်ပြီးတော့ဒိဋ္ဌိများတဲ့သူတွေဟုတ်တယ်နော်သတ္တရာဒိဋ္ဌိဥစ္စေတာဒိဋ္ဌိတက္ကရာဒိဋ္ဌိတမျိုးမျိုးရှိတာပေါ့နော်ညံထိုင်ပြီးတော့ဒိဋ္ဌိများတဲ့သူဆိုရင်ဘုသူ့ရှုရမလို့စိတ်တာနုပဒနာရှုစိတ်ရှုဆိုပေမဲ့လို့စိတ်ကိုရှုရမှာမဟုတ်ဘူးစိတ်ရဲ့ဖြစ်ပျက်သွားတာကိုရှုရမှာဟုတ်ကဲ့နော်အပြောတာစိတ်ကိုရှုရမယ်လို့ပြောတာစိတ်ကိုရှုလို့လည်းမရဘူးနော်စိတ်ကလေးပြက်သွားတာလေးကိုနောက်ကနေပြီးညံကလေးနဲ့လိုက်လိုက်တော့တည်တယ်စိတ်ကလေးဖြစ်လာတာကိုလည်းညံလေးနဲ့လိုက်လိုက်တော့တည်တယ်ပြက်သွားတာကိုတည်တယ်ဖြစ်လာတာကိုတည်တယ်အဲ့လိုတည်တည်နေတာစိတ်တာနုပါဒနာဒီလိုလာမှာနော်ဟုတ်တယ်စိတ်ဆိုတာကလည်းနန္တရားပဲမဟုတ်လားကြည့်တဲ့ညံကလည်းနန္တရားနန္တရားတို့မြည်သည်တစ်ချိန်နဲ့နှစ်ခုဖြစ်ရုံထုံးတာမရှိဘူးလေ
ကိုစိတ်ကလေးဖြစ်ပြီးတော့ပြက်တယ်ဖြစ်ပြီးတော့ပြက်တယ်ဆိုတဲ့ဥစ္စာကိုနောက်ကတိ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 နေတယ်ဆိုတဲ့ညာကလည်းနန်းတရားမဟုတ်လားအဲ့ဒီညာကဟာတရားဝတ္ထုပေါ်မှာရောက်နေတဲ့အချိန်ဖြစ်ဟုတ်တယ်နော်အဲ့ဒီအချိန်မှာလောဘတဏှာတွေလာလို့မရဘူးလေလောဘတဏှာတွေကလည်းနန်းတရားပဲမဟုတ်လားမြင်တဲ့ညာကလည်းနန်းတရားမြင်တဲ့ညာကဟာတရားဝတ္ထုပေါ်မှာရောက်နေခိုက်ဆိုလို့ရှိရင်လောဘတွေပေါ်လို့ရရဲ့လားပါပြီတို့တော့ဆိုတော့တခုတချိန်နဲ့နှစ်ခုလက်ဖြစ်ရထုံးသားမရှိဘူးလို့ပြောတယ်မဟုတ်လားဟုတ်ပါဘူးဟိုမှာညံကရောက်နေနေတော့နေရာကမအားဘူးဖြစ်နေတယ်လေမအားတဲ့အတွက်နောက်တလောဘတို့ဆိုတော့လာလို့ရရဲ့လားမရပါဘူးလောဘတဏှာတို့ဆိုတော့လာလို့မရဘူးဟုတ်တယ်မဟုတ်လားလာဖို့လာလို့မရဘဲဖြစ်နေတယ်နေရာမအားတဲ့အတွက်လောဘတဏှာလာလို့မရဘူးပေါ့တဏှာလာလို့မရဘူးဆိုလို့ရှိရင်ဥပါဒံကိုလာလို့ရသေးလားမရပါဘူးဥပါဒါမဖြစ်ဘူးဆိုရင်ကာမဘဝကိုဖြစ်ဦးမလားဖြစ်ပါဘူးအဲဒါလို့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့နောက်ကမြင်တဲ့အချိန်မှာတဏှာတို့ဥပါဒါတို့ကာမဘဝတို့ပေါ်လို့မရတော့ဘူးဖြစ်နေတာပေါ့မှန်ပါဗျာအဲဒါလို့ဖြစ်အောင်လုပ်တာသူတို့ပေါ်မရဘူးဆိုတော့တတ္တရာအွက်ထဲက၃ခုပေါ်မရဘူးဆိုတော့သမုဒ္ဒယသစ္စာတွေမပေါ်အောင်လုပ်တာမဟုတ်လားမှန်ပါဗျာအေးသမုဒ္ဒယသစ္စာတွေအကျိုးလားအကြောင်းလားအဲ့ဒီအကြောင်းတရားတွေမပေါ်အောင်လုပ်တာပေါ့နော်အေးအဲ့ဒီအကြောင်းတရားတွေမပေါ်တော့သူတို့ကြောင့်ဖြစ်မဲ့ဇာတိသရမရဏဆိုတဲ့ဒုက္ခအသစ္စာတွေကိုပေါ်အုံးမလားပေါ်ပါဘူးအေးအဲ့ဒါအတွေမပေါ်အောင်လို့ဒီအကြောင်းရင်းကစသတ်တာပေါ့မှန်ပါဗျာအေးဒီအကြောင်းရတဲ့ဒီကနေ့ပြောရမယ်စိတ်အကြောင်းပြောမှာပေါ့မှန်ပါဗျာစိတ်ဆိုတဲ့ဥစ္စာဘယ်လိုဟာလဲဆိုတော့မျက်စိနဲ့တော့မြင်လို့မရပါဘူးဉာဏ်နဲ့တော့သိလို့ရတာပေါ့ဟုတ်ပြီမဟုတ်လားဟုတ်တယ်ဒီစိတ်ဆိုတဲ့သဘောတရားလေးကတိတတ်တဲ့သဘောလေးနော်သူကဒူရင်ကမံဧကစာရံအပရိရံကုဟာတယံရေစိတ်တန်တိုင်မေတ္တန်တိမောက်ခန္တိမာရဗန္ဒနာဆိုတာလေဒီစိတ်ကဒူရင်ကမံအဝေးကိုလက်သွားတတ်တယ်စိတ်ကလေအဝေးသွားတတ်တယ်ဆိုတာတင်စားပြောတာပါအခုကိုပဲမော်လမြိုင်ကိုဆန်းအာရုံပြုလိုက်ရင်ရောက်မသွားဘူးလားရောက်ပါဘူးဗျာရောက်ဟဲ့ဒီပြန်ခဲ့ဆိုရင်ရောက်ပါဘူးဗျာရန်ကုန်ပြန်ရောက်လာပြီမန္တလေးသွားလိုက်ဆန်းဆိုလဲရောက်ပါပြီဟဲ့မန္တလေးသွားမှာမဟုတ်ဘူးဒီရန်ကုန်မှာတရားနာရမှာပြန်ခဲ့ဆိုလဲရန်လာတယ်ပဲဟိုနိုင်ငံခြားသွားလိုက်ဆန်းဆိုလဲရောက်တာပဲအမေရိကသွားလိုက်ဆန်းဆိုရောက်တာပြီပြန်ခဲ့ဆိုရင်အဲဒီလိုပြန်ရောက်တယ်ဒီလိုဝေးလာတဲ့နေရာကြီးတွေလည်းစိတ်ကသွားနိုင်တယ်သွားနိုင်တယ်လို့ပြောတာကတင်စားပြောတာပါတကယ်ခြေတော့ကလေးပေါက်ပြီးထောက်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 နဲ့သွားတာတော့မဟုတ်ပါဘူးအာယုံလှမ်းပြူတာမန္တလေးဆိုလည်းမန္တလေးလှမ်းအာယုံပြူတာမဟုတ်လားမော်လမြိုင်လည်းအဝေးကိုလှမ်းပြီးတော့အာယုံပြူတာအမေရိကတို့အင်္ဂလန်တို့ဆိုတာလည်းလှမ်းပြီးတော့အာယုံပြူတာနော်ရောက်မသွားပေဘူးလားအဲ့ဒါလိုပါအာယုံပြုသောအားဖြင့်သွားတာတကယ်သွားတာလားမဟုတ်ဘူးအာယုံပြုသောအားဖြင့်အဝေးကြီးကိုလည်းသွားနိုင်တယ်အဝေးကိုသွားနိုင်တယ်ဒူရင်ကမန်းတလို့မဟုတ်လားဤကစားရန်သွားတဲ့အခါအဖို့တော်ခေါ်မနေဘူးတယောက်ထဲသွားပလိုက်တာဤကစားရန်အဖို့မမိတယောက်တည်းလည်းသွားတတ်တယ်ဒါလည်းတင်စားပြောတာပါတယ်ဒီနန္တရားတရားဖြစ်ပြီးဆိုရင်တစ်ချိန်မှာတစ်ခုသာဖြစ်ရရှိတယ်နှစ်ခုပြိုင်တူဖြစ်ရပူးဖြစ်ရမရှိဘူးလို့ပြောခဲ့ပြီးမဟုတ်လားအဲ့ဒါကိုရည်ရတာတဲ့ဖြစ်ပြီးဆိုရင်တစ်ခုတစ်ချိန်တစ်ခုတစ်ခုပဲဖြစ်တယ်ဆိုတော့အဖို့မပါဘူးပေါ့ဒါရည်ရပြောတာပါတကယ်တော့တစ်ချိန်မှာတစ်ခုဖြစ်တာကိုပြောတာတဲ့ဧကစာရံအဖို့မမီတယောက်ထိလဲသွားတတ်တယ်ဆိုတာလေဒူရင်ကမန်ဧကစာရံအဘရီရန်သူကြည့်တော့ခန္ဓာကိုယ်လည်းမရှိဘူးစိတ်ကိုကြည့်လို့ရှိရင်စိတ်ကဝါဝါကြီးပိမ့်ပိမ့်ကြီးရှည်ရှည်ကြီးပူပူကြီးဒီလိုပြောလို့ရလားပြောလို့မရပါဘူးစိတ်မှာခန္ဓာကိုယ်ရှိလားမရှိဘူးအဘရီရန်ခန္ဓာကိုယ်လည်းမရှိဘူးဘယ်မှာနေသလဲလို့မေးရင်ခုဟာတယံလိုင်ကူကြီးထဲမှာနေတယ်စိတ်ဟာလေဘယ်မှာနေတော့ဒါကတင်စားပြောတာပါတကယ်လိုင်ကူကြီးထဲမဟုတ်ပါဘူးနှလုံးသွေးဒီဟူသောလိုင်ကူဘုန်းကြီးတို့
ရှင်ကြိုင်ထဲမှာပုံရိပ်စေကံတွင်ကလေးရှိပါတဲ့အဲ့ဒီတွင်ကလေးတဲ့သွေးကလေးတွေအောင်းပြီးတော့နေတာဒီသွေးကလေးတွေဘလောက်များတယ်လဲထုတ်ချင်းကြီးရင်တလက်ဆွန်းကားများလောက်ရှိမယ်တဲ့အဲ့ဒီတလက်ဆွန်းကားများလောက်သောသွေးကလေးတွေထဲမှာဟာတရားဝတ္ထုရုပ်တွေပြန့်နှံ့နေတယ်အဲ့ဒီစိတ်ဆိုတဲ့အတိတ်သဘောတရားဖြစ်ပြီဆိုရင်ဟာတရားဝတ္ထုကိုအမိပြုပြုဖြစ်တာဟာတရားဝတ္ထုရုပ်ကိုအမိပြုပြုဖြစ်တာအဲ့ဒါကြောင့်စိတ်ဟာဟာတရားဝတ္ထုနှလုံးဆိုတဲ့နှလုံးသွေးဆိုတဲ့လိုင်ကူကြီးထဲမှာအောင်းတယ်တင်းစားပြောတာတကယ်လိုင်ကူကြီးတဲ့ဟုတ်ကလားမဟုတ်ဘူးဒါကြောင့်အဝေးလည်းသွားတတ်တယ်ပြီးတော့တပါးတည်းလည်းလေတယ်ကူတယ်လည်းမရှိဘူးပြီးတော့နေတော့ကူတယ်မှာအောင်တယ်ဒီလိုအချက်လေးချက်ပေါ့နော်အဝေးလည်းသွားတပါးတည်းလေကူတယ်မရှိကူအောင်ပြီးစိတ်ဤချင်းအရာဟုတ်ကဲ့လားအဝေးလည်းသွားတပါတဲ့လေကုတဲမရှိကူအောင်ပြီးစိတ်ဤချင်းအရာစိတ်ရဲ့အချင်းအရာဘယ်နှမျိုးတော့၄မျိုးအင်မတန်မြန်တဲ့စိတ်ပဲသူ့ကိုမြန်လွန်းလို့အထင်ရသေးရလဲခက်တာပေါ့ထင်ရသေးရလဲခက်တယ်ဖန္တနာစပလံစိတ်တံဒုရခံဒုံနိဝါရယံဆိုတာလေဒီစိတ်ဟာတုံလှုပ်တယ်ဟိုရောက်ဒီရောက်နဲ့ဖောက်တယ်ဟိုသွားဒီသွားနဲ့သွားတယ်သွားတယ်ဆိုတာလဲတင်းစားပြောတာဟိုလှမ်းအာယုံပြုဒီလှမ်းအာယုံပြုပြောတာနော်အဲ့ဒါတဲ့ပြီးတော့သူ့ကိုထိမ့်သိမ်းရလဲခက်တယ်ဒုရခံတယ်လို့မဟုတ်လားဒုံနိဝါရယံတားလို့လဲခက်တယ်ဟိုမသွားနဲ့ဒီမလာနဲ့စီတားလို့လဲအတားခက်တယ်နော်အဲ့ဒါလို့သဘောပြီးတော့အဖြစ်အပျက်ကလည်းမြန်လိုက်ပါစိတ်ဆိုတာလေသိမ့်မြန်တာပဲဥပမာပေးစရာတောင်မရှိဘူးတဲ့ငါဖျားသဗ္ဗညုတ္တနဲ့သဗ္ဗညုတ္တညာကြီးနဲ့ကြည်တာဒီလောက်မြန်တဲ့ဥစ္စာဥပမာပေးစရာတောင်မရှိဘူးနာဟံဘိက္ခဝေအညာဧကဓမ္မံပိသမနုပတ္တမိယံဧဝံလဟုပရိဝတံယတိတံဘိက္ခဝေစိတ်တံစိတ်လောက်မြန်တာများငါဖြင့်မမြင်ဘူးဟေသဗ္ဗညုတဉာဏ်တော်ကြီးနဲ့ကြည်တာတောင်မှစိတ်တည်းပို့မြန်တာမရှိဘူးစိတ်ဟာအင်မတန်မြန်တယ်ဟုတ်တာပေါ့ဟိုအမေရိကရောက်နေတဲ့စိတ်ကိုဟဲ့လာခဲ့မြန်မာပြည်ခေါ်လိုက်လို့ရှိရင်ရောက်လာပြီမဟုတ်လားရောက်ပါရဲ့ဟဲ့နောက်တစ်ခေါက်ပြန်လာအောင်ဆိုလဲပြန်လာပဲအင်္ဂလန်ကိုလှည့်သွားလိုက်စမ်းဆိုလဲသွားတာပဲဂျပန်ကိုသွားလိုက်စမ်းဟဲ့ရောက်သွားပြီဟဲ့မြန်မာပြည်ပြန်လာခဲ့ရောက်ပြီမမြန်မေဘူးလားမြန်ပါရဲ့เออดุบญาณนี่ดิบลาวจีเมียนเนซูซูจูดุดิบลาวเมียนเนซูซูดิไส้เตตอไม่เมียนมาบูถ้าจังพระกูรเมียนก็เปล่าดาบาเมียนได้เนี่ยมาแล้วเอองาเพอุปมาไปเสียตองไม่ชิบใต้เมียนเนหรือเปล่าได้มุล่ะครับครับเฮ็ดเมียนไล่ตะมาสัตตอเดมาสวนะหันตะซะสุราปาเดသဝနာစရာကလင်းမြန်တဲ့ဟန်တာဟင်းတာမင်းကြီးလေဖရာကိုရောမြတ်ရဲ့အလောင်းအလျာဟင်းတာမင်းကြီးဟာသဝနာဟန်တာနော်လင်းမြန်တဲ့ဟင်းတာမင်းကြီးလို့အဓိပ္ပာယ်ရတာပေါ့အဲဒီမင်းကြီးမှာညီကလေးနှစ်ကောင်လည်းရှိတယ်ဟင်းတာကြီးမှာညီကလေးနှစ်ကောင်လည်းရှိတယ်သူတို့လည်းမြန်တာပဲစိတ်ကနေစိတ်ကနေပဲတိတ်မြန်တာပဲသူတို့တွေရတယ်အဲ့ဒီတော့ဒီကလေးတွေကအောက်မေ့တဲ့ဒီလောက်တို့တူရမြန်တာဟာဟောနေမင်းကြီးနဲ့ပြိုင်တောင်မှတို့နိုင်လိမ့်မယ်လို့ထင်တယ်။အောက်မေ့ဒါနဲ့အကူကြီးသွားပြကျွန်တော်တို့နေမင်းကြီးနဲ့ပြိုင်မယ်ဗျကျွန်တော်တို့ကသိမ့်မြန်တာမလုပ်ကြပါနဲ့ကွယ်မဟုတ်ဘူးဗျဒီလောက်မြန်တာကိုထောက်လို့ရှိရင်ကျွန်တော်တို့နိုင်မယ်ထင်တယ်မလုပ်ပါနဲ့ကွယ်နိုင်နိုင်မနိုင်နိုင်အကူကြီးကတားပါတယ်ตาบิเมไม่อยากอูดีกะลีดิหานอกตะนี่จะเปลี่ยนเมสุบิญีโก2หยกต้ายเมทาดาลิมะเนซอซอมาอตันมะจาอูดีกะลีดิดีกะนี่อตันมะจามาเปล่ะไอ้ล่ะจีล่ะโอ้เมเบเฮ้เลยมะแลดีกะลีดิกะซอซอถะปีซ้าเสียชิดาอกงซ้าอวะซ้าไบกาอองซ้าปิ๊ดโหอ่ะอาชีกะนีมินญีถั่วอลาโกส่องเลยดานีมินญีอ่ะอาชีโลกระกะปิ๊บๆจีแลถั่วลายอตะคาเดအလောက်ဘက်ကိုမှန်းပြီးတော့ကောင်းငင်ပြန်သန့်နေကြတာလေနေမင်းကြီးနဲ့ပြိုင်တာတဲ့
နေမင်းကြီးကအရှိကနေပြီးတော့အနောက်လောကဓာတ်ကိုသွားမှာမဟုတ်လားညနေအနောက်လောကဓာတ်ရောက်တဲ့အခါမှာသူတို့လည်းရောက်ရမယ်ပေါ့အဲ့ဒီရွယ်ချက်နဲ့တည်းသွားပြီးတော့နေလိုက်ကြတာဒါနဲ့အကူကြီးကကြည့်လိုက်တော့အာမေဟုအနောက်ဘက်လောကဓာတ်အထက်ကောင်းငယ်မှာပြန်သန်းနေကြတာတွေ့တာပေါ့ဩဒီကောင်းလေးတွေပြောမရဆိုမရတကယ်လောက်တော့တာကိုဟုတ်ကဲ့နော်တကယ်လောက်နေကြတာကိုနေမင်းကြီးနဲ့ပြိုင်းနေတာမဟုတ်လားနေမင်းကြီးညနေကြအနောက်ဘောရကျုံကိုယွန်းတဲ့အချိန်သူတို့လည်းယွန်းရမယ်ပေါ့အဲ့လိုနဲ့ဖပနဲ့တဝန်းလေးတွေခတ်ပြီးတော့ပြန်နေတာကဲဒီကောင်းလေးတွေပါဇက်နဲ့ပြောလို့တော့မရဘူးလက်တွေပြောမှာပဲနားလဲတော့မှာပဲဆိုပြီးတော့ခလှမ်းလန်းကလက်ရတာပေါ့โอ้เปลี่ยนเน่ปะเนี่ยเปลี่ยนไล่ได้ဥစ္စာဟာမနေ့10นาทีလောက်လဲရောက်ရောငဲတဲ့အကောင်ရဲ့တောင်းမှန်ကြတဲ့ကမိโกတီထွက်လာတယ်တဲ့မှန်ပါဗျာတမနဲ့လောက်ခတ်တာမဟုတ်လားမှန်ပါဗျာဟင်းကြာရင်မိတောင်းမယ်ခလန်းလန်းကအခုရက်စောင့်ပြီးတော့လိုက်လာရင်လာရင်လာရင်တော့ကြတော့မိโกတီတောင်းထွက်လာတာမှန်ပါဗျာတောင်းမှန်ကြတဲ့ကမိလေးတီလဲရဲလာပြီเนาะအဲ့ဒီနောက်ကလာပြီးတော့တောင်းမနှစ်ဖက်နဲ့ပိုက်ပြီးတော့သိမ့်ပိုက်ပြီးတော့ယူရတယ်။ကဲမဟုတ်ဘူးလား။ကဲမပြောဘူးလား။မင်းတို့မလုပ်ပါနဲ့ဆိုတဲ့အခုကိုပဲမင်းတို့တောင်းမကြတဲ့ကမိโกတွေလည်းထွက်လာပြီ။ရဲလည်းရဲလာကုန်ပြီ။မဖြစ်ဘူးဆိုပြီးတော့ကိုယ်ပိုက်ပြီးတော့ယူလာစိတ်တာကူတာတောင်းပေါ်မှာချထားပြီးတော့အနာပြေးလိုက်ရတယ်။ဟိုးပူကြည့်တဲ့ကောင်ကမဆက်ပြန်းနေတော့ရှိတယ်။ဒါကအငယ်ကောင်မို့လို့ကိုကြည့်တဲ့ကောင်ကဆက်ပြန်လုံးမယ်။ကဲပြန်ပေးစီဒီကောင်လက်တွေ့မှာသိမှာပဲဆိုပြီးပပနဲ့ဆယ်နာရီကဆယ်နာရီကိုဆက်တနာရီ72နာရီလောက်လည်းနှီးလာရောအဲ့ဒီကြည့်တဲ့အကောင်ရဲ့တောင်းပန်ကြတဲ့ကလည်းမိโกတွေထွက်လာပြီ။အဲဒီကောင်တွေ့တော့မယ်။အဲ့ဒါလို့လည်းကြည်ရင်ကြည်ရင်လည်းမိโกထွက်ရုံနဲ့မကောက်ဘူးရဲတောင်းလာပြီပေါ့။နောက်ကအခုကြီးကပြေးလိုက်လာတဲ့ပြီးတော့တောင်းပန်တစ်ဖက်နဲ့အုပ်ဖမ်းပြီးတော့ကဲပြောမင်းတို့မရဘူးလက်တွေ့ဆိုတော့မင်းတို့သိပလားကွာမရပါဘူးလို့ဆိုတဲ့ဥစ္စာဆိုပြီးတော့ပွေယူလာပြီးတော့ခုနကတုန်းကစိတ်တကူတာတောင်းထိတ်မှပဲချထားပြီးတော့အနာပြေးလိုက်တယ်တဲ့အဲ့ဒါလို့အကူကြီးလုပ်တဲ့သူကမကြည်တတ်ဘူးငါဆက်ပြင်းလဲရအမဲလုပ်သေးတာအေးလေအကျိုးမရှိတဲ့ဥစ္စာလုံမနေပါဘူးဆိုပြီးတော့မှပြန်လှဲ့မယ်ဆိုပြီးတော့လှဲ့မလို့လုံတုံးသတိရတာနဲ့ဩဒီမှာကြုံတော့ဗာရာဏသီမင်းကြီးအနန္တောရှိသားပဲသူစီဝင်လိုက်ဦးမလေးခီးကြုံကုန်ဆိုပြီးတော့ဝင်လိုက်တော့ဟာကြွပါကြွပါရှင်မင်းကြီးမလာတာလဲကြာလာပြီကြွပါကြွပါဆိုတော့ဟင်းသာမင်းကြီးကဗာရာဏသီမင်းကြီးစီရောက်တာပေါ့လေစီကြိုကြစားပွဲတော့ဘွယ်တွေယူလာရေမို့ပေးနဲ့ဟိုအမောဖြစ်နေပါဦးဘယ်ကလာတာတော့ဟင်းသာမင်းကြီးချွေးတွေတန်းနေနဲ့ဟိုးကောင်းလေးတွေနေမင်းကိုပြိုင်တာအဲ့ဒါအဆောင်ရှောက်အနေနဲ့နောက်ကလိုက်လာရတာအဲ့ဒါနဲ့အခုကောင်းလေးတွေဆောင်ရှောက်ရင်းသားလိုက်လာလို့ခုပြန်မလို့ဒီမှာကြုံတော့မလို့ဝင်လာခြင်းပါမှန်ပါဗျာဟာကောင်းပါတယ်ရှင်မင်းကြီးနေမင်းနဲ့ပြိုင်တယ်ဟုတ်လားဟုတ်ပါတယ်နေမင်းနဲ့ပြိုင်တယ်ဆိုတော့သိပ်ပြီးတော့မြန်ရမှာပေါ့နော်ဩမြန်ရတာပေါ့ဟာကျွန်ုပ်တို့ဖြစ်မမြင်ဘူးပါဘူးဒီလောက်မြန်တဲ့နှုံကျွန်ုပ်တို့ကြည်လိုက်ချင်တာဝမလေးဘူးဆိုရင်ဟင်းသာမင်းကြီးပြစမ်းပါသူတို့အပူဇာကြတယ်လေပါရဏသီမင်းကြီးဘက်ကမိဖုရားတည်းမင်းကြီးမင်းသားတွေနန္တော်သူနန္တော်သားတွေကတောင်းပန်ကြတာပေါ့အရှင်ဟင်းသာမင်းကြီးဝမလေးလို့ဆိုလို့ရှိရင်ပြစမ်းပါအေးကြည်ကျင်တယ်ဆိုလို့ရှိရင်တော့လေသမားကျော်၄ယောက်လောက်ခေါ်လိုက်လေသမားကျော်ပဲနှစ်ယောက်တော့ခေါ်လိုက်ဆိုတော့ဘရင်အမိန့်နဲ့ခေါ်တော့မြို့တဲကလေသမားကျော်လေးယောက်လေးကြီးတင်တဲ့ပိုက်ထွက်လာတာပေါ့လေသမားကျော်လေးယောက်ရောက်ပါပြီရှင်မင်းကြီးလို့ပြောလိုက်တာနဲ့သူကနန်းတော်တဲကနေပြီးတော့နန်းတော်ရှိကတကွန်တိုင်ထိပ်ဖြားကိုသွားနာနေလိုက်တယ်ကဲလာခဲ့ကြလေးယောက်ဟောအုတ်ချီမှာတယောက်ကအရှိပဲလှဲ့ရတယောက်ကအနောက်ဘက်လှဲ့ရတယောက်ကတောင်ဘက်တယောက်ကမြောက်ဘက်လှဲ့ပြီးတော့ရအသင့်ကိုလေးကိုပြင်တာအဲ့ဒီမင်းကြီးတို့ဘက်ကအချက်ပေးလိုက်လို့ရှိရင်ဒင်းနဲ့တစ်ချိန်နဲ့ပြည့်ရမယ်နော်အရှိဘက်ကလူကအရှိပြည့်နောက်ဘက်လူကနောက်ပြည့်တောင်ဘက်လူကတောင်ဘက်နောက်ဘက်လူကနောက်ဘက်ပြည့်တစ်ချိန်နဲ့ပြည့်ရမှာနော်အသင့်ဖြစ်ကြပါလားဖြစ်ပါပြီရှင်မင်းကြီးကဲဒီလိုဆိုလို့ရှိရင်အချက်ပေးဆိုတော့ဟိုကမောင်ကြီးတစ်ချက်ထုလိုက်တာနဲ့တပြိုင်နက်ဒင်းနဲ့ပြည့်လိုက်တာမြားလေးစင်းဟာလေးဘက်လေးတန်းဖြားထွက်သွားတယ်အလုံးပြည့်တကြီးနန်းတော်ထဲမှာခဲနေအောင်ဝိုင်းကြည့်နေရတဲ့လူတွေအများပါပေါ့
ဟင်းသာကြီးကတိုင်ထိပ်ဖြားမယ်မဟုတ်လားတကုန်းတိုင်ထိပ်ဖြားနားရသားဖြစ်ပြီးတော့နေပြီးတော့ခုနကတည်းကလေးပဲလေးတန်ဖြားပြီးတော့သွားတယ်မြားတွေကိုတတ်တတ်တတ်လိုက်ပြီးတော့ကောက်ထည့်ပြီးတော့နှုတ်သီးတဲ့ကြီးရဲ့မြားလေးစင်းကြီးရဲ့ကြိုက်ပြတယ်ဟင်းသာမင်းကြီးကတိုင်ထိပ်ဖြားပဲနော်သူ့ကြီးတော့လေတိုင်ထိပ်ဖြားဘောကဘယ်မှမသွားဘူးထင်ရတာပေါ့ဒါပေမဲ့အခုမြားလေးစင်းကဘယ်ရောက်နေတော့နှုတ်သီးပြားရောက်နေတယ်မဟုတ်လားကြည်စာမြေကြီးမကြခင်ဘေးလေးပဲလေးတန်ဖြားထွက်တဲ့ဒီမြားတွေကိုလိုက်ပြီးတော့နှုတ်သီးနဲ့ကောက်လိုက်တာကောက်ပြီးတော့လေးချောင်းလုံးကဲ့ရဲ့ตาခုတိုင်ထိပ်ဖြားမှာနေပြတယ်မဟုတ်လားအဲ့လောက်မြန်လားညနာမင်းကြီးကြည့်ပြန်တော့လေတိုင်ထိပ်ဖြားကဆင်းတဲ့လူတော့မထင်လိုက်ရဘူးမြားလေးစင်းပြန့်သွားတာလေအလုံးပြည့်တတ်တဲ့အမြင်ရပဲဒါပေမဲ့အခုမြားလေးစင်းကဘယ်မှာရောက်နေလို့ညနာမင်းကြီးရဲ့နှုတ်သီးဖြားမှာမဟုတ်လားအဲ့လောက်မြန်လာဟင်းသာမင်းကြီးကကြည်စံမြေကြီးမကြခင်လိုက်ကောက်လိုက်တာမဟုတ်လားတိတ်အံ့ဩစရာကောင်းလာပါလားမင်းကြီးဒီလောက်များမြန်လာကျွန်တော်တို့ဖြင့်မြင်မဲမမြင်ဘူးပါဘူးဝိုင်းပြီးတော့ချီးကျူးရတယ်လေဟိုးမချီးကျူးကြပါနဲ့ဒါကမပြောလို့သိပါဘူးတိတ်တဲ့မြန်တဲ့ဥစ္စာကမှချီးကျူးစရာပါဟာတိတ်တဲ့မြန်လာရှိသေးသလားရှိတာပေါ့ဘယ်ဘယ်နာမှာတော့ဘယ်ဟာပါတော့ေဘေနာရုံတို့ဘေဟာရုံတို့မင်းမနေနဲ့တိတဲ့မြန်နာကတော့တင်တို့တတွေ့အလုံးတင်တို့တတွေ့ရဲ့တန်တန်မှာရှိနေတဲ့ယုတ်နဲ့နံယုတ်တရားနဲ့နံတရားအေးသူတို့တတွေ့ဖြစ်တာပြက်တာကဟဲ့ဒီတဲ့ဒီနှုံးတဲ့ကိုပဲအစာပေါင်းများစွာမြန်သေးတယ်ဒီလိုပြောတယ်ယုတ်နဲ့နံဒီထဲမှာယုတ်ကနည်းနည်းလေးနေမယ်နံတရားကပိုးပြီးတော့မြန်တယ်နော်အဲ့ဒီမြန်နှုံးကတိတဲ့ပဲပို့ပြီးတော့အံ့ဩစရာကောင်းသေးတယ်လို့ဆိုတော့ဒီတင်အာအသင်ကုန်ရတယ်ပြည်သက်ကြီးရလေဟာတို့မှရှိနေတဲ့ယုံနာကပို့တော့အဖြစ်အပျက်မြန်သေးတယ်အဖြစ်အပျက်ဆိုတာကနားထောင်ကောင်းအောင်ပြောတာပါဖြစ်လာတာကမွေးတာပြက်သွားတာကသေးတာဖြစ်လာတာကမွေးတာပြက်သွားတာကသေးတာမွေးလိုက်သေးလိုက်မွေးလိုက်သေးလိုက်အဲ့လိုလောက်တာကပူ၍တောင်မြန်သေးတယ်လို့ဖရာအလောင်းဟင်းသာမင်းကြီးကပြောတော့လူတွေအံ့အသင်ကုန်ကြတယ်အခုဘုန်းကြီးတို့တရားနာနေရတဲ့တရားဓမ္မရဲ့တန်တမ်းမှာရှိနေတဲ့ရုပ်နဲ့နာရဲ့အဖြစ်အပျက်ပြောင်းလဲဆိုတာကအမွေးနဲ့အသေးမဟုတ်လားကြည့်တဲ့တောင်မှမြန်သေးတယ်ပြက်ကြတာအင်မတန်လှင်နဲ့နှုတ်နဲ့မြန်နဲ့နှုတ်နဲ့ပြက်နေကြတာဟုတ်ကဲ့နော်ဒီလိုလက်ဖြောက်တစ်ချက်တီးချိန်မှာပဲဧကိစရဏခဏီလက်ဖြောက်တစ်ချက်တီးတဲ့အချိန်မှာကောတိတတသတ္တသင်္ခာဥပ္ပစီတွံနိရုဇန်တီဟုတ်ကလားမှန်ပါဗျာဂတိတသိမ့်မကဘူးဖြစ်ပြီးတော့ပြက်တယ်ဂတိတသိမ့်မကဘူးတဲ့ဖြစ်ပြီးတော့ပြက်တယ်ဒီလိုလက်ဖြောက်တစ်ချက်တီးတဲ့အချိန်မှာမျက်စိတစ်ချက်မှိတ်တဲ့အချိန်မှာအေးဒီအချိန်ကလေးလောက်တောင်းမှလက်ဖြောက်တစ်ချက်တီးမျက်စိတမိတ်ခန့်အတွင်းမှာကိုပဲဖြစ်ပြီးတော့ပြက်တယ်ရုပ်ဓမ္မနန္ဓမတွေလေမှန်ပါဗျာဂတိပေါင်းတသိန်းကျော်ပြောလိုက်တော့အကုန်လုံးအံ့အားတင့်ကုန်တယ်ဩတို့တန်တန်ရှိနေတဲ့ယုံနာနေရာအဲ့လောက်ထိအောင်အသေးမြန်ကြတာပါလားတကယ်တော့သေးနေကြတာမဟုတ်လားမှန်ပါဗျာပြက်တယ်ဆိုတာသေးကုန်တာမဟုတ်လားဘုန်းကြီးတို့တွေကသာအေးအေးဆေးဆေးလုပ်နေကြတာတကယ်တော့ကိုယ်တန်တန်မှာအမြဲသေးနေတာစက္ကန့်အတွင်းကိုပဲဂတိပေါင်းတသိန်းကျော်သေးတာလို့ဆိုတယ်မဟုတ်လားအဲ့ဒါလို့ပြောပါတယ်ဒီစိတ်ဆိုတဲ့သဘောလေစိတ်ဆိုတဲ့သဘောအဖြစ်အပျက်ဟာမြန်လာတယ်မဟုတ်လားဒါကြောင့်ဘုရားကပြောတာကိုငါအဖြစ်မမြင်ဘူးပါဘူးကွယ်ဟဲ့ဒီစိတ်လောက်ဖြစ်ပြက်မြန်တဲ့ဥစ္စာငါဖြစ်ဥပမာပြစ်စရာတောင်မတွေ့ဘူးဟဲ့ပြောတယ်မဟုတ်လားအဲ့ဒါပြောပါတယ်ဒီကနေ့အဲ့ဒီအကြောင်းပြောပါနေပါတယ်စိတ်ဟာအဖြစ်အပျက်မြန်တယ်စိတ်ဟာအဖြစ်အပျက်မြန်တယ်အင်မတန်မြန်တဲ့ဥစ္စာကိုသိအောင်ဘုန်းကြီးတို့တမာတိထူထောင်ရမယ်တမာတိထူထောင်လို့တမာတိတည်ပြီဆိုရင်တော့ဉာဏ်ဝင်လာပြီနော်အဲ့ဒီညာနဲ့ကြည့်ရင်တော့သူတို့ဖြစ်ပြက်နေတာတွေကိုမြင်နိုင်ပါတယ်။ရိုးရိုးပဂတိမျက်စိနဲ့မြင်နိုင်ပါမလား မမြင်နိုင်ပါဘူး။တမာတိတီးပြီးတော့ညာဝင်လာရင်တော့အဲ့ဒီညာနဲ့မြင်နိုင်တဲ့ဖြစ်ပြီးတော့ပြက်ဖြစ်ပြီးတော့ပြက်ဒါအဖြောင်းပြောလို့ရှိရင်မွေးပြီးတော့သေးမွေးပြီးတော့သေးအဲ့ဒါကလေးတွေမြင်ရမတဲ့အဲ့ဒါကလေးတွေမြင်မှ
အမြင်မှန်ခုတိုင်းကြည်နေတော့ငြိမ်းနေတယ်မဟုတ်လားဖြစ်ပြီးပြတ်တာတွေကိုမြင်ရလားမမြင်ပါဘူးတကယ်တော့ဒီယုတ်ဓမ္မအနန္တမတွေဟာဖြစ်ပြက်အမြဲတမ်းဖြစ်ပြက်ပြောင်းလဲနေရတာပါဘုန်းကြီးတို့တတွေရဲ့ညာငါထိုင်းလို့မမြင်ရတာနော်ဒီတော့မြင်ရအောင်တမာတိထူထောင်လိုက်သမာဓိထူထောင်လို့သမာဓိတည်ရင်တော့ဉာဏ်ဝင်လာပြီเนาะအဲ့ဒီဉာဏ်နဲ့ကြည့်ရင်တော့အဖြစ်အပျက်ကိုမမြင်နိုင်ပေဘူးလားမြင်ပါအဲ့ဒီလိုမြင်နိုင်အောင်လုပ်တယ်ဆရာတော်ဘုရားကြီးကလည်းဒီအဖြစ်အပျက်မြင်မှမှဖြစ်ဖြစ်လာတာပြက်ပြက်ကုန်တာဖြစ်ဖြစ်လာတာပြက်ပြက်ကုန်တာကိုမြင်မှဒိဋ္ဌိစင်မယ်မဟုတ်လားမှန်ပါဘူးပြက်ပြက်ကုန်တာကိုမြင်ပါဒိဋ္ဌိစင်သတ္တတာဒိဋ္ဌိစင်ဖြစ်ဖြစ်လာတာမြင်ပါဒိဋ္ဌိစင်ဟုတ်စီတာဒိဋ္ဌိစင်မယ်မဟုတ်လားဟုတ်တာပေါ့ပြက်ပြက်ပြတယ်ပြက်ပြက်ပြတယ်ဆိုတော့ကိုပြက်ပြက်ပြတယ်ဆိုတော့မမြဲပါပဲလားမြဲရင်မပြက်ဖက်ငြိမ့်နေမှာပေါ့အခုတော့ညံ့အောင်ပါမယ်မငြိမ့်ပဲပြက်ပြက်ပြတာပြက်ပြက်ပြတာဆိုတော့မြဲတာမဟုတ်ဘူးဟဲ့ခိုင်တာမဟုတ်ဘူးဟဲ့အရင်တုန်းကတော့ခိုင်တယ်လို့ထင်တယ်မဟုတ်လားခိုင်တယ်လို့ထင်တော့သတ္တရာဒိဋ္ဌိဝင်တာပေါ့အခုတော့မခိုင်ဘူးဟဲ့မခိုင်ဘူးဟဲ့ဆိုတဲ့ဥစ္စာပြောတဲ့အနေနဲ့ပြက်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 ပြတယ်မဟုတ်လားပြက်ပြက်ပြတာကိုတည်တော့အပြင်ခိုင်တယ်မြဲတယ်လို့ယူဆွဲခဲ့တဲ့သတ္တရာဒိဋ္ဌိအယူလွင့်စင်သွားတာပေါ့မှန်ပါဗျာပြက်ပြက်ပြတာမြင်ပါဒိဋ္ဌိစင်အဲ့ဒါပေါ့နော်ပြက်ပြက်ပြတာမြင်ပါဒိဋ္ဌိစင်မဲပြက်ပြပဲအကုန်လုံးတပြက်တပြက်ပြီးတဲ့နောက်ဘာမှမရှိပဲနေတာမဟုတ်ဘူးအလားတူလေးပြန်ဖြစ်လာတယ်အလားတူလေးဖြစ်ပြီးတော့ပြပြန်တယ်အဲ့လိုဆိုတော့ပြတ်သွားတာမဟုတ်ပါပဲလားဟိုတုန်းကတော့ပြက်ပြနောက်ထပ်ဘာမှမရှိတော့ဘူးလို့အောင်းမေးတာခုတော့အလားတူလေးပြန်ပြန်ပေါ်တယ်ဟိုထောက်တော့အပြင်ပြတ်သွားတာလည်းမဟုတ်ပါပဲလားဟဲ့ဒီလိုသိရတာပေါ့မှန်ပါဗျာဖြစ်ဖြစ်လာတာကိုတွေ့တဲ့အတွက်ပြတ်သွားတာမဟုတ်ပါပဲလားဟဲ့လို့သိရတာပေါ့မှန်ပါဗျာဒီတော့အုတ်စီတာဒိဋ္ဌိစင်တာပေါ့မှန်ပါဗျာပြတ်သွားတယ်ဆိုရင်အုတ်စီတာဒိဋ္ဌိမဟုတ်လားမှန်ပါဗျာအခုပြတ်သွားတာမဟုတ်ဘူးလို့ပြောတော့အုတ်စီတာဒိဋ္ဌိကွာကြတာပေါ့နော်ပြက်ပြက်ကုန်တာမြင်ပါဒိဋ္ဌိစင်သတ္တရာဒိဋ္ဌိစင်ဖြစ်ဖြစ်လာတာမြင်ပါဒိဋ္ဌိစင်ဩအဲ့ဒါလိုကိုဒါပြင်အဖြစ်ပြက်မြင်တာကိုပဲဒိဋ္ဌိတစ်မျိုးစင်တာပေါ့ဟုတ်တယ်ဖြစ်ဖြစ်လာတာမြင်ပါဒိဋ္ဌိစင်ပြက်ပြက်ကုန်တာမြင်ပါဒိဋ္ဌိစင်ဒီအမြင်လို့အမြင်မျိုးများမြင်လို့ရှိရင်တော့သိပြီးတော့သဘောကျပါတယ်ဒီအမြင်မျိုးဟာဖရာယန္တာတို့အမြင်နဲ့ထပ်တူထပ်မြပဲမှန်ပါဗျာဒါမျိုးတစ်ကြိမ်တစ်ခါမြင်မဲ့ဒီပုဂ္ဂိုလ်ကအင်မတန်တန်ဖိုးကြီးမားတယ်လို့ဆိုတယ်မဟုတ်လားမှန်ပါဗျာဖရာပြောတာပါယောစာဝတ္တတံဇီဝေအပတံဥဒ္ဒယဖယံဧကဟံဇီဝိတံတေယောပတ္တတောဥဒ္ဒယဖယံဆိုတာလေအတိပေကအဖြစ်ပြက်မမြင်မဲနဲ့အနှစ်တရာပတ်လုံးအသက်ရှည်ပြီးတော့နေတာတဲ့ဖြစ်ပြက်ကလေးမြင်ပြီးတရက်အသက်ရှင်ရတာကပိုးပြီးတော့မြတ်တယ်။ဘာဖြစ်လို့တုံးဆိုတော့ဒီဥစ္စာကအမြင်မှန်ကိုအဲ့ဒါလိုပြောပါတယ်။ဟဲ့ဒီအဖြစ်ပြက်မြင်တာကိုဖြစ်ပြက်နေတာကိုမြင်လို့ရှိရင်မဲ့သတ္တရာဒိဋ္ဌိလည်းစင်ဥစ္စေတာဒိဋ္ဌိလည်းစင်တယ်မဟုတ်လား။ရှေ့ဆက်တွေးလိုက်စမ်းပါလား။အဲ့ဒီဖြစ်တာပြက်တာတရားပုဂ္ဂိုလ်တရားတွေလား။ယောက်ျားမိန်းမတွေလားမှန်ပါဗျာလူနတ်ပြမတွေလားမှန်ပါဗျာဘာတွေပါလဲယုံနေနာမြတာပဲလို့ဒီလိုကွဲကွဲပြားပြားသိလာရင်ဘာဒိဋ္ဌိစင်တက္ကာယဒိဋ္ဌိစင်ဒီလိုဆိုရင်ဖြစ်ပြမြင်တာနဲ့ဒိဋ္ဌိ၃မျိုးစင်တာပေါ့မှန်ပါဗျာဩအဲ့ဒါလို့ကိုတစ်ခေါက်ပြန်ပြောသမှာအောင်ပြက်ပြက်ကုန်တာမြင်ဘာဒိဋ္ဌိစင်ဖြစ်ဖြစ်လာတာမြင်ပါဒိဋ္ဌိစင်အဲ့ဒီဖြစ်တာပြတာပုဂ္ဂိုလ်တရားတွေလားယောက်ျားမိန်းမတွေလားလူနတ်ပြမတွေလားမဟုတ်ဘူးဘာတွေပါလဲရုပ်နဲ့နာမြတာပဲလို့ဒီလိုကွက်ကွက်ပြပြသိလာရင်ပါဒိဋ္ဌိစင်တက္ကာယဒိဋ္ဌိစင်ဒါလို့ဆိုရင်ဒိဋ္ဌိဟူသမျှအကုန်ပါတော့တာပေါ့ဒိဋ္ဌိတာကွာကြလို့အတော့ဒိဋ္ဌိနိရောဓာခောဘိက္ခုဝိသိကိစ္စာနုပ္ပစတိဝိသိကိစ္စာပါယော့ကွာကြတယ်ဒိဋ္ဌိတာကွာလို့တော့ဝိသိကိစ္စာပါယော့ပြီးတော့ပါတယ်ဒိဋ္ဌိနဲ့ဝိသိကိစ္စာဒိဋ္ဌိနဲ့ဝိသိကိစ္စာမရှိတော့ဘူးပေါ့အဲ့ဒီမရှိတဲ့ပုဂ္ဂိုလ်ကဘာပုဂ္ဂိုလ်တော့သောတာပန်ပုဂ္ဂိုလ်ဘာပုဂ္ဂိုလ်တော့
ဒီအဲ့ဒါလို့သောတာပန်မြန်မြန်ဖြစ်ဆိုဖြစ်စေခြင်းလို့တယ်ဆရာတော်ဘုရားကြီးကဟဲ့ဒီဒိဋ္ဌိမြန်မြန်ကွာလွယ်တဲ့စိတ်ဓာတ်နုပါဒနာကိုခေါ်တာဟုတ်တယ်တူရရဲ့အဖြစ်ပြမြင်ဖို့ရည်ကြီးတာပေါ့ဟုတ်တယ်တူရရဲ့အဖြစ်ပြကိုမြင်ဖို့ရည်ကြီးတယ်ဟုတ်တယ်တပြင်းရင်ဘုန်းကြီးတို့တွေဟာကု စိတ်ရှိနေလို့အသက်ရှင်နေတာဟုတ်ပြီလားစိတ်ရှိပြီးတော့နေလို့အသက်ရှင်နေတာစိတ်ကလည်းပဲအင်မတန်လျင်မြန်တဲ့နှုတ်နဲ့ပြတ်တယ်လို့ဆိုပါလားမပြတ်ခင်အတွင်းစိတ်ကလေးရှင်းနေတဲ့အချိန်မှာဘလူတဲ့အသက်ရှင်တာပေါ့တစိတ်ပြီးတစိတ်မဟုတ်လားအဲတစိတ်ပြီးတစိတ်တစိတ်ပြီးတစိတ်ဆိုစိတ်ကလည်းအဖြစ်အပျက်မြန်နေဆိုစိတ်ရှင်စိတ်ရှိရင်လူတဲ့အသက်ရှင်နေမဟုတ်လားစိတ်မရှိရင်အသက်မရှိဒီ
တွေ့တွေ့ခုအသက်ရှင်နေတဲ့အခိုင်မှာကျတော့ဘုန်းကြီးဟောတဲ့ဥစ္စာကိုကြားနေတယ်သိနေတယ်မဟုတ်လားအဲ့ဒါကကြားစိတ်တွေရှိနေလို့သိစိတ်တွေရှိနေလို့ကြားနေတာသိနေတာပဲသိနေတဲ့အခါကျတော့အဲ့ဒါလိုကြားသေးလားသိကောသိသေးလားသိပါဘူးဟင်းသိပြီကိုစိတ်ကမဖြစ်တော့ဘူးလေဒါပြန်စိတ်ရှိတုန်းကအသက်ရှင်တာပေါ့စိတ်ကလည်းအင်မတန်များနဲ့နှုံးနဲ့ပြက်နေတာလို့ပြောတယ်မဟုတ်လားသူရှိနေတုန်းကအသက်ရှင်နေဆိုတော့အသက်ရှင်တာကတူတူကလေးပေါ့ဟင်းဘယ်လောက်ရှိလဲလို့မေးရင်တစိမ့်စာမြအသက်ရှင်တာပေါ့တစိမ့်စာမြအသက်ရှင်နေစိတ်ကလည်းအဖြစ်အပျက်များနေလို့ပြောတယ်မဟုတ်လားအဲ့ဒါတစိမ့်စာမြအသက်ရှင်နေဟုတ်ကဲ့နော်အခုမေးကြည့်ခင်ဗျဘယ်လောက်တိအောင်အသက်ရှိပြီလဲဆိုရင်ရိုးရပြောရင်တော့40 45 50နဲ့ပြောမယ်မဟုတ်လားတကယ်တော့မဟုတ်ပါဘူးတစိမ့်စာမြပဲအသက်ရှင်တယ်အား60 90 80လဲရှိတဲ့သူကပြောမှာပဲပြောပေမဲ့လို့တကယ်တော့60 90 80ရှိတာမဟုတ်ပါဘူးသူအသက်ရှည်တာဘယ်လောက်တယ်တော့တစိမ့်စာမြ80 90 100ပြောချင်းပြောမယ်ပြောပေမဲ့လို့အပြောပဲတကယ်တော့အဲ့လောက်ရှည်တာမဟုတ်ပါဘူးရှည်တကယ်ရှည်တာကတော့တစိမ့်စာမြပဲရှည်ကြတာပါအဲ့ဒီတစိမ့်စာလေးတွေပေါင်းထားတာဟုတ်ကဲ့လားဖို့တို့ဖားတို့ရဲ့ပတိတရားရှိလို့မတီကုန်ဆိုလို့ရှိရင်သူ့ဖြန့်လိုက်မယ်ဆိုရင်တထောင်တွာလောက်ရှိမှာပေါ့ဘယ်လောက်ရှိသလဲလို့မေးရင်တထောင်တွာရှိတယ်လို့ပြောမယ်မဟုတ်လားတကယ်တော့တထောင်တွာမရှိပါဘူးပတိတလုံးစာပဲရှိတယ်အဲ့ဒီပတိတလုံးစာလေးတွေစီးပြီးတော့ဆက်ထားလို့တထောင်တွာပြောတာတကယ်တော့အဲ့ဒီပတိကတထောင်တွာရှိတာဟုတ်ကလားပတိတလုံးစာပဲရှိတယ်အဲ့ဒီသဘောပါပဲအခုလည်းဘုန်းကြီးတို့အသက်20 30 40 50နဲ့ပြောပြမယ်လို့တကယ်တော့အဲ့လောက်ရှိတာမဟုတ်ပါဘူးတကယ်ရှိတာကတစိမ့်စာတစိမ့်ဒါလေးတွေဆက်ထားတာမဟုတ်လားအဲ့လိုပါတဲ့အခုဆိုလို့ရှိရင်လန့်စရာကြီးပဲစိတ်တရားလည်းအင်မတန်မြန်တဲ့နှုတ်နဲ့ဖြစ်ပြက်နေတာလို့ပြောတယ်မဟုတ်လားလူတယောက်ရဲ့အသက်ဟာလည်းတစိမ့်စာမြပဲအသက်ရှိတယ်လို့ပြောတယ်မဟုတ်လားကြောက်စရာပဲဟုတ်ကဲ့နော်အချီလုံးတစ်လုံးဆွဲထုတ်လိုက်ဘယ်လောက်ရှိသလဲဆိုရင်ဂိုင်900ရှိတယ်ဆိုတော့အချီလုံးတစ်လုံးမှာဂိုင်900ရှိတယ်ဆိုတော့ဆွဲထုတ်လိုက်လို့ရှိရင်အရှိကြီးလေတကယ်တော့ဂိုင်900မရှိပါဘူးတလက်တက်စများတော့ကုန်းလေးတွေကိုကြစ်ပြီးဆက်ထားတာဟုတ်ကဲ့နော်အဲ့ဒီအချီလုံးကတကယ်တော့ဂိုင်း900ရှိနေတာဟုတ်ရဲ့လားဟုတ်ဘူးအတူစားလေးတွေတလက်တက်များတော့သကွန်းစားလေးတွေကိုကြစ်ပြီးတော့ဆက်ထားတာဟုတ်ကဲ့နော်အဲ့ဒါလိုပဲဘုန်းကြီးတို့တွေ့လဲပဲဒီအသက်40 50 60နဲ့ပြောပြမယ်လို့အဲ့လောက်မရှိပါဘူးတစိမ့်စာများလေးတွေဆက်ထားတာဟုတ်ဘူးလားအဲ့ဒါလိုပါလေကြီးစံအံ့ဩစရာကြီးပဲကြောက်စရာလည်းကောင်းတယ်နော်မော်တော်ကားမောင်းသွားတယ်မင်းမော်တော်ကားဘယ်လောက်ခီးပေါက်တယ်လဲဟိမိုင်50ဆိုတော့နော်တကယ်တော့မိုင်50ရောက်တာမဟုတ်ပါဘူးသူတလက်ဝါးစာမျှပဲရောက်တယ်မော်တော်ကားထွက်သွားလို့ရှိရင်လမ်းတစ်လျှောက်တော့ဘင်းရကြီးချင်းကြီးတော့ချင်းနေမှာပေါ့သို့တော့ဘင်းရကြီးအဲ့လောက်ရှိတာဟုတ်ကလားမရှိပါဘူးတလက်ဝါးစာပင်လေးပင်ရထားလိုက်တယ်ဆိုရင်ဘင်းအောင်ပါတလက်ဝါးစာလေးခုစာပဲရှိမယ်မဟုတ်လား။ဟ
အင်းအဲ့ဒီတော့လဲဝါးစာမြောက်လာတော့မြေကလေးတွေဆက်ထားတာဆက်ထားပြီးတော့မိုင်50ရောက်တယ်လို့ပြောတာမဟုတ်လားတကယ်တော့မိုင်50မဟုတ်ပါဘူးတလဲဝါးစာမြတာသူရောက်တာတခါသွားရင်တလဲဝါးစာတခါသွားရင်တလဲဝါးစာဘိန်းအောင်မှာရှိတယ်မြေကြီးပဲပေါ့အဲ့ဒါပြောတာဧကာနေမိပတိသေနရထစကံဝဝုတတိဆိုတာတလဲဝါးစာပြီးရမြတာသူခီးရောက်တာပါလို့တလောက်ဟာပါလို့ဆက်ထားတာမိုင်50ဆိုတာကဆက်ထားတာအခုဘုန်းကြီးတို့တွေ40 50 60ဆိုတဲ့ဥစ္စာတွေလည်း60 90ဆိုတဲ့ဥစ္စာတွေလည်းဆက်ထားတာဘာတွေကိုဆက်ထားတော့တစိမ့်စာများတစိမ့်စာများဆက်ထားတာကိုယ့်အသက်ကဘယ်လောက်ရှည်တော့တစိမ့်စာများပဲရှည်တယ်အဲ့ဒါတွေဆက်ထားလို့တာ50 60 90 80ဖြစ်နေတာဟင်းရောက်စရာကြီးပဲအဲ့ဒါတော့အဖြစ်အပျက်မြန်ပါတယ်ဒီလိုပြောတာတတန်တူတူတယ်လို့ပဲတစိမ့်စာပဲတတန်ရှည်ရှည်တယ်လို့ပဲတစိမ့်စာပဲဟုတ်တယ်လူတည်းတတန်ဘလောက်ရှည်ရှည်တစိမ့်စာလူတည်းတဲ့နတ်တတရားပိုးရှည်တယ်လို့ပြောတယ်မဟုတ်လားဒါပေမဲ့သူလည်းတစိမ့်စာပဲဟုတ်ကဲ့လားတာဝတိသာနတ်တို့ရဲ့တတန်ဆိုရင်စိတ်စံတစိမ့်စာပဲမဟုတ်လားသုံးကြိ6တန်းတင်ချာမှန်တတန်ဝဒိန်သာတာဝရင်သာတက်ဒီလူပြင်းနေဆိုလို့ရှိရင်နှစ်ပေါင်း3ကြည်နဲ့6တန်းသူအသက်ရှိတယ်လို့ပြောတယ်မဟုတ်လားမှန်ပါမယ်ဒါကအပြောပဲတကယ်တော့ဆက်ထားတာရှိတာကတော့ဒစိမ့်စာပဲဟိုအာယူပါပြမာကြီးတွေဆိုလို့ရှိရင်နေဝတင်ညာနာတင်ညာယရဏအာယူပါပြမာကြီးတွေဆိုရင်ကဘာပေါင်း74000အသက်ရှိတာကဘာပေါင်း74000အသက်ရှိတယ်လို့ပြောတယ်မဟုတ်လားဘယ်တော့ပဲပြောပြော74000ဆိုပြမယ်လို့တကယ်အသက်ရှိတာကတော့တစိမ့်စာများဒီတစိမ့်စာပြီးတစိမ့်စာနောက်တစိမ့်စာပြီးနောက်တစိမ့်စာနောက်တစိမ့်စာပြီးနောက်တစိမ့်စာဒါလေးတွေဆက်ထားတာဟင်းတကယ်တော့ရှည်ရှည်တူတူသူတို့ရဲ့တက်တန်းအလုံးလူတွေရဲ့တက်တန်းဟာတစိမ့်စာများပဲမဟုတ်လားအဲ့ဒါလို့တဲ့စုံလာတိတိသဟတာနိကပ္ပံဒိဋ္ဌံတိရေမရူဆိုတာလေကဘာပေါင်း74000ဆိုတာအပြော့ပဲတကယ်တော့တစိမ့်စာညာပဲဟုတ်ကဲ့နော်အဲ့ဒါလိုပါတဲ့စိတ်ရဲ့တဏ္ဟာစိတ်ရဲ့တဏ္ဟာလည်းအင်မတန်မြန်တယ်လို့ပြောတယ်မဟုတ်လားအဲ့ဒီစိတ်ကလေးတွေနဲ့ဘုန်းကြီးတို့အသက်ရှင်နေကြတာမဟုတ်လားဟုတ်တယ်အဲ့ဒီစိတ်ကလေးတွေပေါ်လာလိုက်ပျောက်ကုန်လိုက်ပေါ်လာလိုက်ပျောက်ကုန်လိုက်ဒါကိုဘုန်းကြီးတို့သိရမှာပေါ့အဲ့ဒါလိုတည်တည်နေတာကိုစိတ်ဓာနုပဒနာဟုတ်ကဲ့နော်အရာဝတ္ထုတရားခိုင်မြဲရဲ့လားမခိုင်မမြဲဘူးပေါ်လာပြီးတော့ပျောက်ပေါ်လာပြီးတော့ပျောက်ဟုတ်ကဲ့နော်ပျောက်သွားတဲ့ခုဗရဏတည်တယ်လို့ပြောတာမဟုတ်လားတမ္မူတိမရဏတန္တတိမရဏခဏိကမရဏတည်ခြင်း၃မျိုးရှိတယ်လေပထမတစ်မျိုးကသံမုတိမရဏသမုတ်ပြီးတော့ဒါသေးတယ်လို့ပျက်စီးတယ်လို့သမုတ်တာလေနောက်တစ်ခုကသံတတိမရဏအစင်ပြောင်းလဲပြီးတော့သွားတာကိုသေးတယ်ပြောတာနော်နောက်တစ်ခုကခဏိကမရဏခဏချင်းခဏချင်းခဏချင်းဖြစ်လိုက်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 ဒီလိုနေတာနော်ဘုန်းကြီးတို့ဇွန်ကလေးကျိုးသွားတယ်ကျိုးတာလေသေးတာပေါ့သစ်ပင်ကြီးလဲသွားတယ်တော့ပင်ညှိုးသွားပြီမမင်းလေးတောင်ခြောက်သွားပေါ့ပစိုးပြဲသွားတယ်လုံကြီးကွဲသွားတယ်ဒါတရားလည်းသိတာမဟုတ်လားသိတာပဲအဲ့ဒါကြတော့သမုတ်ထားတာသံမုတိမရဏဘယ်လိုတက်တော့သံမုတိမရဏဥကွဲတယ်ပစိုးပြဲတယ်ဇွန်ယူတယ်ဒီလိုဟာလေးတွေလေသံမုတိမရဏသိတယ်လို့သမုတ်ထားလေသိတာပါပဲသူလည်းပြည့်စည်တာမဟုတ်လားဟုတ်တယ်နောက်တစ်ခုကတန်တတိမရဏအစင်ပြောင်းလဲသွားတာခုတကာကြီးတွေတုံမာကြီးတွေထိုင်းနေရကညောင်းတို့ထကျင်တာပေါ့ထလိုက်တဲ့ဆိုရင်ထိုင်းနေတဲ့အစင်ပြောင်းလဲသွားတာပေါ့အဲ့ဒီဥစ္စာသေးသွားတာပေါ့တခါရရတာကြာပြန်တော့ထိုင်းနေတဲ့ဆိုပြီးတော့ထိုင်းချလိုက်ကြရောအဲ့ဒါလည်းပဲဒီရနေတဲ့အစင်ဟာသေးသွားတာပေါ့အဲ့ဒါမျိုးကြတော့တန်တတိမရဏဘာတဲ့တို့အဲ့နှစ်မျိုးရှိပြီပေါ့နော်ပထမကတာမုတိမရဏဒုတိယက
tandadi marana a sin pyaung lwe da da no naw tu khu ja do khanika marana belu do khanika marana o takna atwe ma go ba marana pyesi twa da phit lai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  khanika marana marana ba na myo do patthama ga tammudi marana dutiya ga tandadi marana tatiya ga khanika marana Eti marana domyo dwen pongyi do ku tiya ma khanika marana ba de do takna atwe ma go ba phit phit pyaung lwe ni da phit phit pyaung lwe ni da de ko nya la mo la a da dwi ko myin ya ma de e da ma vipadana de takna atwe ma go phit lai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  pyaung lai twe lai yautama anandama de no a da khana atwe de ja da so do khanika marana ho ke la ဒီဥစ္စာတွေကိုဘုန်းကြီးတို့တန်တာမှာစိတ်တွေကိုကြည့်ရအောင်စိတ်တွေ89ပါးတခုခုကိုယ်စေရှိပြီမယ်လို့ရှိသမျှအကုန်လုံးသိအောင်ပြောတာအဲ့ဒါတွေအသာထားလိုက်တော့ဖြစ်နိုင်တဲ့နေရာဌာနနဲ့ပြောမယ်စိတ်တွေဖြစ်နေတာမျက်စိကလည်းစိတ်ဖြစ်နေတယ်နားကလည်းဖြစ်နေတယ်နှာခေါင်းကလည်းဖြစ်နေတယ်စိတ်ဖြစ်နေတဲ့ဌာနဘယ်နှဌာနတော့ 6ဌာနဟုတ်တယ်မဟုတ်လားစိတ်ဖြစ်နေတဲ့ဌာနဘယ်နှဌာနတော့ဒုတိယတော့ဆိုတော့မျက်စိကလည်းဖြစ်နေတယ်မြင်စိတ်ဒီလိုမဟုတ်လားနားကလည်းဖြစ်နေတယ်မဟုတ်လားဒါပါတော့ကြားစိတ်နှာခေါင်းကရောဖြစ်ဘူးလားဖြစ်နေတယ်ပါစိတ်တဲ့တော့နားစိတ်ရှာကရောဖြစ်ဘူးလားဖြစ်နေတယ်ပါတဲ့တော့ ပြည့်စည်ရာနာကောင်းစိတ်အတူတူပေါ့နော်မနှောကောင်ဖြစ်နေမလားပါစိတ်တို့ပြည့်တော့ကြံစည်စိတ်မြင်စိတ်ကြားစိတ်နံစိတ်စားစိတ်ပြည့်စည်စိတ်ကြံတွေးစိတ်ဒီလိုမဟုတ်လားစိတ်ဖြစ်နေတဲ့ဌာနမဟုတ်လားဘယ်ဌာနတော့6ဌာနအတိတဘောတရားစိတ်ကလေးတွေလေမျက်စိနာနှာခေါင်းကြား ကိုယ်စိတ်ဌာနပြောတာနော်အဲ့ဒီမှာမျက်စိတို့ကြားစိတ်တို့နံစိတ်တို့စားစိတ်တို့တွေ့ကြည့်စိတ်တို့ဆိုတဲ့ဥစ္စာတွေကဘိုက်ထဲဖြစ်တာမဟုတ်ပါဘူးဘိုက်ထဲရဲ့ပြင်ဘက်မဟုတ်လားဒါဖြင့်ပြင်ဘက်ဖြစ်တဲ့စိတ်တွေမဟုတ်လားအပြင်စိတ်ဘယ်နှမျိုးတို့ ပဒူရီတို့မြင်စိတ်ကြားစိတ်နံစိတ်စားစိတ်ရာနာကောင်းစိတ်တွေးတော်ကြံစီစိတ်ဟုတ်ကဲ့နော်အတူတူပဲတွေးထီစိတ်နဲ့အနာကောင်းစိတ်နဲ့အတူတူပဲနော်ဟောဝင်းနေကြတော့မနောဆိုတာစိတ်ပဲမသိစိတ်နော်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဖြစ်တဲ့ဥစ္စာတခါတလေလောဘစိတ်တခါတလေဒေါသစိတ်တခါတလေမောဟစိတ် တခါတလေတွေးအမောဟစိတ်တခါတလေတွေးတော်ကြံစီစိတ်လို့မဟုတ်လားဘယ်နှမျိုးတို့6မျိုးလောဘစိတ်ဒေါသစိတ်မောဟစိတ်အာလောဘစိတ်အာဒေါသစိတ်တွေးတော်ကြံစီစိတ်အမောဟဆိုတာဉာဏ်ပညာလေသူကရှုရမှာဒါအရှုခံတရားတွေပြောနေတာနော်အဲ့တော့အမောဟဆိုတဲ့ဥစ္စာမထက်နဲ့သူ့နေရာဘာထက်မလို့တွေးတော်ကြံစီစိတ် तू आरो हार या मा फिर था सो भाई ते फिर था बो अट्वे मा फिर दे सही मोला बेन म्यो छाव म्यो अब ये मा फिर दे सही का गा म्यो अट्वे मा फिर दे सही का छाव म्यो गा म्यो छाव म्यो सो ये सेट म्यो तू रो दिया अम्मे फिर था ला सो मोहबूत खा दिया मा फिर था जो मा खंडा ने अदाई ता जो मा मोला ए अलो फिर था सो तखा दिया मा ला दे ए दे ने दू रा बो ताफिन ए दे सही दे बो अट्वें बो रा ला अभियन बो रा ला အပြင်ဧည့်သည်စိတ်ပေါ့ဘယ်နှစ်ယောက်တုံး5ယောက်ဘသူတွေတုံးမြင်စိတ်ကြားစိတ်နံစိတ်စားစိတ်ရာနာကောင်းစိတ်အပြင်မှာပေါ်တဲ့ဧည့်သည်တွေမဟုတ်လားအပြင်ဧည့်သည်စိတ်ဘယ်နှစ်ယောက်5ယောက်အတွင်းမှာပေါ်တာဘယ်နှစ်ယောက်6ဘသူတုံးလောဘစိတ်ဒေါသစိတ်မောဟစိတ်အလောဘစိတ်အာဒေါသစိတ်တွေးတော်ကြံစီစိတ်ဒါဝင်းနဲ့ပေါ်တာမဟုတ်လားအမြဲပေါ်တာလားတခါတည်းရမလား 5ယောက်
သူတို့ဆိုရင်တခါတရံမှလာတတ်တဲ့ဧည့်တယ်နဲ့တူတာပေါ့ဟောအော်အော်အဲ့ဒါလို့ကိုဧည့်တဲ့စိတ်ပေါ့နော်အတွင်းမှာပေါ့တဲ့ဧည့်တယ်နော်ဘယ်နှစ်ယောက်တုံးအော်6ယောက်အတွင်းအပြင်မှာပေါ့တဲ့ဧည့်တဲ့က5ယောက်အတွင်းမှာပေါ့တဲ့ဧည့်တဲ့က6ယောက်5ယောက်6ယောက်7ယောက်နောက်ရှိသေးတဲ့အိန္ဒယ်စိတ်ဆိုတာရှိသေးတယ်လေအိန္ဒယ်စိတ်ကတော့ဝင်လေထွက်လေဝင်လေကိုဖြစ်အောင်လုပ်တဲ့စိတ်ထွက်လေကိုဖြစ်အောင်လုပ်တဲ့စိတ်ဆိုတော့ဝင်ပြီးတော့လေလေးပြင်မကလေးတွေဝင်အောင်နည်းနည်းအထုတ်တဲ့စိတ်ပေါ့နော်ပြီးတော့ဘိုက်ထက်ရောက်နေတဲ့စိတ်တွေပြင်ပြန်ထွက်အောင်လုပ်တဲ့စိတ်ဟုတ်ကဲ့နော်ဝင်စိတ်ထွက်စိတ်အတူပါတော့လေအင်းအဲ့ဒါကတော့အမြဲတမ်းတသေးသေးတပြင်းပြင်းနဲ့ရှူနေတာဆိုတော့အမြဲတမ်းရှိတယ်အိမ်မှာအမြဲနဲ့နေတတ်သူလို့ပေါ့အိမ်မှာအမြဲနဲ့တတ်သူလို့ရှိလို့မလို့အိမ်သက်စိတ်ပဲနှစ်ယောက်တုံးဘာတုံးဆိုတော့ဝင်လေစိတ်ထွက်လေစိတ်ဝင်လေကိုဖြစ်အောင်လုပ်တဲ့စိတ်ထွက်လေကိုဖြစ်အောင်လုပ်တဲ့စိတ်ပဲနှမျိုးတုံးဒါဖြင့်အပြင်ဧည့်သည်5ယောက်အတွင်းဧည့်သည်6ယောက်အိမ်သည်2ယောက်အားလုံးပဲ2ယောက်တုံး13ယောက်သူတို့ဟာအရှုခံတရားတွေပေါ့ရှုရမယ်ဒီ13ယောက်ထဲအဲတယောက်ယောက်ပေါ်တဲ့သူကိုသာရှုဘသူပေါ်ပေါ်ပေါ်ရာကိုရှုရှုတယ်ဆိုတာကြည်တာမဟုတ်လားဘသူနဲ့ကြည်မလို့ဉာဏ်နဲ့ကြည်ပဲခါတိုင်းကြည်တဲ့ဉာဏ်က5ပါမဟုတ်လားစစချင်းမက်ကင်5ပါသူနဲ့ကြည်တာမဟုတ်လားနောက်တော့10ပါဖြစ်လာမှာမဟုတ်လားဟုတ်တယ်အရှုခံကဘယ်နှမျိုးတုံး73မျိုးအပြင်ဧည့်သည်5မျိုးအတွင်းဧည့်သည်6ယောက်အိမ်သည်2ယောက်အလုံးဘယ်လောက်တုံး73ယောက်စိတ်တည်မဟုတ်လားရောက်ဒီပါလေဆိုတော့ပုပ်ကိုလူလူပါလူလူပေါ့နော်ဟုတ်တယ်စိတ်73မျိုးပေါ့နော်73မျိုးတွေကပေါ်ရတာရှုအိမ်တွေကအသာဒါသူများတွေတင်ရှားရင်တင်ရှားတဲ့သူတွေရှုဘယ်သူမှမတင်ရှားတော့ဘူးဆိုရင်အိမ်တွေကိုပဲဂျန်ကလှည့်ပြီးရှုပေါ့နော်သူတို့လေးတွေကငြင်းနေတာမဟုတ်ဘူးပေါ်လာလိုက်ပျောက်ကုန်လိုက်ပေါ်လာလိုက်ပျောက်ကုန်လိုက်အဲ့ဒါကိုညံနဲ့တိပြရမှာပေါ့အဲ့ဒါကိုရှုတယ်ပြောတာပါဒီလိုဆိုတော့ဘယ်စိတ်မှငြိမ်းတာရှိတော့ဘယ်စိတ်မှမရှိဘူးစိတ်တွေအားလုံးနေရာပေါ်လာလိုက်ပျောက်ကုန်လိုက်ပေါ်လာလိုက်ပျောက်ကုန်လိုက်ဒီပဲဖြစ်နေတာမဟုတ်လားအဲ့ဒါလို့ဩဒီတရားတွေကိုကြည်နေတယ်ပေါ်လာတာကဖြစ်တာပျောက်ကုန်တာကပြက်တာဖြစ်တာပြက်တာဖြစ်တာပြက်တာအဲ့ဒါမြင်ပဲဒိဋ္ဌိ၃မျိုးလုံးစင့်နိုင်တယ်လို့ပြောတယ်မဟုတ်လားဒိဋ္ဌိဒါစင်လို့တော့ဝိသိကိစ္စပါရော့ပါတာပေါ့ဟောဒိဋ္ဌိနဲ့ဝိသိကိစ္စရောပါတဲ့ပုဂ္ဂိုလ်ပါပုဂ္ဂိုလ်သောတာပန်ပုဂ္ဂိုလ်ဒီလိုမဟုတ်လားဟောအော်အော်ဒီလိုတဲ့သောတာပန်ပုဂ္ဂိုလ်ကြီးစားဒီလိုဆိုရင်ဘုန်းကြီးတို့လွယ်လွယ်လေးပဲဝိပဿနာရှုတယ်ဆိုတော့ခက်တောင်းခက်ခက်ခက်ခဲလားလို့ပဲဟုတ်မလဲကိုယ်တဏ္ဍာမှာဖြစ်နေတဲ့စိတ်ကလေးတွေပေါ်လာတာကိုသိလိုက်ပျောက်သွားတာကိုသိလိုက်ဒါပဲမဟုတ်လားသိစရာစိတ်ကလည်း73မျိုးပဲကြိုက်ရာရှုပဲပေါ်လာရရှိမှာပေါ့ဟိုကပေါ်နေဟိုကကာဟွန်းတန်တီးတယ်ဆိုလို့ရှိရင်ကြားစိတ်မရှိဘူးလားရှိပါဘူးနာဆိုတော့နှခေါင်းနဲ့အမွှင်းတူလေးကနာအကြည့်ယုံမဟုတ်လားဟိုကပေါ်နေကာဟွန်းတန်ကလေးကအတိတ်တမဟုတ်လားနာအကြည့်ယုံနဲ့အမှန်နဲ့နာအကြည့်ယုံနဲ့အမှန်နဲ့ဆိုတော့ဗာစိတ်ပေါ်ကြားစိတ်ပေါ်နာအကြည့်ယုံကြည့်တယ်ကြားရလားဟိုကအတန်ကြီးတယ်ကိုကြားရလားနှစ်ခုပေါင်းမှာမှာနာအကြည့်ယုတ်ကလည်းယုတ်အတန်ကလည်းယုတ်ယုတ်တယ်ဆိုတာသိရလားအမသိဘူးသူတို့ရတာမသိပါဘူးဒါပေမဲ့သူတို့ချင်းတွဲပဲဆိုင်ပဲမဟုတ်လားသူတို့ချင်းဆုံရတဲ့ခါကျတော့ဗာစိတ်ပေါ်အဲ့ဒီကြားစိတ်ကလေးရှုမှာဩဩဩအဲ့ဒီကြားစိတ်ကြတော့ယုတ်လားနံလားနာအကြည့်ယုတ်ကတော့ယုတ်အတန်ကလည်းယုတ်ခုအဲ့ဒီယုတ်တွေရှုဖို့မဟုတ်သေးဘူးနော်နံကိုရှုဖို့ဒီကလေးပြောနေတာမဟုတ်လားအဲ့သူတို့ကုဆုံရင်းကြောင့်ပေါ်လာတာကကြားစိတ်ပေါ်ဆိုတဲ့အတန်ကြားတာမဟုတ်လားကြားစိတ်အဲ့ဒီကြားဥစ္စာလေးပေါ်ကနေဆိုတော့ဖြစ်ပေါ်လာတာလေနောက်ကနေညံနေကြည့်တော့တည်တယ်ပြီးတော့အခုမရှိသေးလားရှိပါဘူးအခုတော့ပျောက်သွားတယ်အဲ့ဒီပျောက်တာလေးကိုလည်းညံနောက်ကနေပြီးတော့ကြည့်လိုက်ပါတော့မရှိဘူးလို့တည်တယ်မဟုတ်လားအေးအဲ့ဒါလေးကိုတည်နေအောင်ပဲပေါ်လာတာလေတည်ပျောက်တာကိုလည်းတည်တယ်တည်တည်နေတာကလေးကဘာတစ္စာမြက်ကအတ္တစာနောက်ကတိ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 နေတဲ့ပေါ်လာတာလည်းသိပါတယ်ပျောက်သွားတာလည်းသိပါတယ်ဆိုတော့ဥစ္စာကလေးကိုနာမည်ပေးရင်ပါတ္တစာဥပက
ပေါ်လိုက်ပြောက်လိုက်ပေါ်ကနေပေါ်လာတာရောပြောက်သွားတာရောအဲ့ဒီသဘောလေးကသူ့သဘောလေးကဘာတစ္ဆာဒုက္ခတစ္ဆာပေါ်လိုက်ပြောက်လိုက်ဆိုတာဖြစ်လိုက်ပြက်လိုက်မဟုတ်လားသူ့သဘောနာမည်ပေးလို့ရှိရင်ဘာတစ္ဆာဒုက္ခတစ္ဆာအဲ့ဒါကိုတိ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 နေတဲ့ဆိုတဲ့ဉာဏ်ကဘာတစ္ဆာဩတစ္ဆာကလက်စာတတ်တော့ခန္ဓာထဲမှာပေါ့နော်ကိုတုံးကတော့စာအုပ်ထဲလို့အောင်းမိတာနော်သာဥကမှတ်တမ်းပဲတကယ်တကယ်လက်တွေ့ကိုယ်ခန္ဓာနဲ့စစ်တော့ခန္ဓာတည်းမှာရှိတာဟုတ်ကြတယ်မဟုတ်လားအနံကလေးပေါ်လိုက်ပြောလိုက်ပေါ်လိုက်ပြောလိုက်ကိုသိတာမဟုတ်လားပေါ်လိုက်ပြောလိုက်ပေါ်လိုက်ပြောလိုက်ခလေးကဘာတစ္ဆာဒုက္ခတစ္ဆာသိတာကလေးကဘာတစ္ဆာမေကတစ္ဆာဆိုတဲ့အတိလေးကနောက်ကတတိပိတတိတတိပိတတိတတိပိတတိထထထထလိုက်တယ်ဆိုတော့ဟောတတ္တိယကကလောဘတဏှာလာလို့ရရဲ့လားဘာဖြစ်လို့တော့ဆိုတော့ဟာတရားဥတ္တပေါ်မှာနေရာမမအားပဲနဲ့တဏှာလာရတတ်ပါမလားမရပါဘူးတဏှာမရရင်ဥပါဒံလည်းမရဘူးဥပါဒံမရရင်ကာမဘဝလည်းမဖြစ်ဘူးအဲ့ဒီသုံးမျိုးကအကြောင်းတရားတွေမဟုတ်လားမှန်ပါဘူးဗာတစ္စာသမှုတရားတစ္စာသမှုတရားတစ္စာတွေမပေါ်တော့ပဲငုံတရုတ်ကွယ်ပြောက်သေးကုန်ရတော့တာပေါ့မှန်ပါဘူးဟုတ်တယ်နော်တပြဖြစ်ပျက်တွေကဗာတစ္စာအဲ့ဒါကိုသိနေတဲ့ဉာဏ်ကဗာတစ္စာငုံပြုတ်ွယ်ပြောက်သေးကုန်ရတာကဘာတစ္စာအဲ့ဒီအကြောင်းတရားတွေမဖြစ်တော့ဘူးဆိုတော့ဟိုဘက်အကျိုးတရားတွေကိုလာအောင်မလားနှုံလာမဲ့ခန္ဓာတွေလေခန္ဓာ၅ပါးတို့အဲ့ဒါတွေလာသေးရဲ့လားခန္ဓာ၅ပါးကဒုက္ခတစ္စာတွေမဟုတ်လားနှုံခန္ဓာတွေလာလို့ရှိရင်ဒုက္ခတစ္စာတွေမဟုတ်လားမလာဘူးဆိုတော့ဒုက္ခတစ္စာပေါ့နှုံခန္ဓာတွေမလာလို့ရှိရင်ဒုက္ခတစ္စာဒုက္ခတစ္စာဆိုတော့တခြားပြောတာမဟုတ်ပါဘူးနိရောဓဟုတ်တယ်မဟုတ်လားဤရတ္တဆိုတာနိဗ္ဗာန်မဟုတ်လားအေးအဲ့ဒါပြောတာဖြစ်ပျက်တွေကဘာတစ္စာအဲ့ဒါကိုတိတိနေတဲ့ဉာဏ်ကဘာတစ္စာဟုတ်တယ်နော်ငကတစ္စာငုတ်တုပ်ွယ်ပြောက်သေးကုန်ရတာကဘာတစ္စာနှောင်းခန္ဓာတွေမလာရတာကဘာတစ္စာအဲ့ဒါလို့ညွန်ကြတဲ့အတိုင်းလိုက်တာပြီးတော့ရှုပွားလို့ရင်တော့တစ္ဆာ၄ချက်လုံးခန္ဓာမှာဖြစ်တာပေါ့ဟုတ်တယ်ဒါဖြစ်ဖို့ကိုအရေးကြီးတယ်ဆရာတော်ကြီးကလည်းဒါကိုညွန်ကြတယ်မဟုတ်လားဘုန်းကြီးတို့တရားဓမ္မတွေလည်းကိုစီပုံကဒီတိုင်းဆိုရင်မခက်ပါဘူးတိပင်းပစ္စည်းလည်းပဲဈေးထဲထပ်ပြီးတော့ဝယ်ရတာလည်းမဟုတ်ဘူးနော်ကိုရှိတဲ့ခန္ဓာနဲ့ကိုရှိတဲ့ဉာဏ်နဲ့ဒါအလုပ်လုပ်ကြတာမဟုတ်လားစိတ်တွေအမျိုးမျိုးပေါ်ပါတယ်အဲ့ဒီပေါ်တဲ့စိတ်တွေဖြစ်လာတဲ့ပေါ်ပျောက်ကုန်နဲ့ဖြစ်လာတဲ့ပျောက်ကုန်နဲ့ဒါလေးတွေကိုနောက်ကနေညာနဲ့သိအောင်မဲမဟုတ်လားဒါဝိပဿနာဖြစ်တာပေါ့ဘု து ကိုရှုတာတော့စိတ်ကိုရှုတယ်ပြောကတော့စိတ်ကိုရှုတယ်လို့ပြောတာပဲဒါပေမဲ့စိတ်ကိုရှုတာမဟုတ်ပါဘူးစိတ်ရဲ့အဖြစ်အပျက်ကိုရှုတာဘာလဲစိတ်ရဲ့အဖြစ်အပျက်ကိုရှုတယ်အဲ့လိုပေါ့လားအေးအဲ့ဒီဒီအားဖြင့်လည်းပဲလူလားအပ်တဲ့တရားတူကိုရနိုင်ပါတယ်ဒါစိတ်တာနုပါဒနာမဟုတ်လားအေးဒါကြောင့်မို့လို့လွယ်လွယ်ပါပဲကိုယ်မှာရှိနေတဲ့စိတ်ကိုစိတ်တို့ရဲ့အဖြစ်အပျက်အပြောင်းအလဲကိုသိနေခြင်းအပြင်လူလာတဲ့တရားတူကိုရနိုင်တယ်အဲ့လိုရနိုင်တော့အာလုံးတရားဓမ္မတို့လည်းလွယ်လွယ်ဖြစ်တဲ့ဒီနည်းနဲ့အပြင်စိတ်ကိုရှုပြီးကိုယ်စီကိုယ်ကတရားတူရနိုင်ကြပါစေလို့တိုက်တွန်းရင်အချိန်စေတဲ့အတွက်တော်ကြအောင်ဆို